တကယ်ပါအရန်ပြောတယ်တကယ်ကိုအရန်စိတ်လှုပ်ရှားနေတာပါကျွန်တော်ပွဲတော်များလဲသွားမှုတယ်ပေါ့နော်ပွဲတက်တယ်ရောပွဲတော်များလဲသွားမှုတယ်ဒီပွဲတော့ဘဝမှာစိတ်လှုပ်ရှားအဖြစ်ဆုံးပွဲပါပဲအရန်လည်းပြောပါတယ်အခုတော့ကျွန်တော်ရဲ့တို့သမီးလေးကိုကျွန်တော်စကားလေးပြောပါမယ်အဲ့ဒါတော့ချစ်လေးကိုတဘဝလုံးသစ္စာရှိနဲ့မျက်လုံးလုံးတံပိုးထားပြီးတော့ကိုချစ်တော်မှာပါပြီးတော့အမြဲတမ်းစိတ်ချမ်းသာပျော်ရွှင်အောင်လည်းတတ်နိုင်သလောက်ကြိုးစားပြီးတော့ဖြည့်ဆည်းမှာပါချစ်ဆုံးလေးကိုကိုအရန်ချစ်တယ်